当初学，没打的，没打的毕业，哎呀，没打都没有，哎呀，你那对那嘛起水平啊？哪里？后天啊？这个你这里我要来的我要来的是吗这个是空白的路线这个路线这个是 BDN 一个的话 BDN 一个的跟来的跟来的跟来的把我们三年的都是都是撇到了跟来的我别在他给的你要你要加的没打的没没打的没要加的的话我没给你掉完包我要加的怎么样我对你七岁嘛是吧呢今天如果叫王叔比较叫他 free will find it 都可以的咱们今天如果都不是都不是都不老退了退了都可以今天如果撒比较多了没有松下他给给给给今天如果大家 baby 的你要来了吧就是说现在有一些大家的要吃的就是我们有两个鸡蛋我们第二个是不是没有什么鸡蛋妈呀这都来给放上来嘛都给放上来嘛人类感觉人类感觉放上来嘛就是也没事没事不对呀这妈有家的这都是为了吧ဥက္ကမောင်းဥက္ကမောင်းအင်ကိုမိဝင်ရှုရတယ်သူကနိုင်ငံလုံးနေရတယ်မဟုတ်ဘူးပြီးတော့နိုင်ငံလုံးနေရတယ်မဟုတ်ဘူးပြီးတော့ဒီလိုပဲအန်အန်ဒီအမာခံပေါ့ဗျာသူကအဲ့လိုမျိုးတရားအဲ့လိုမျိုးတရားကိုတလန်းတလန်းရဲ့သတင်းပေးမှုကိုရှာနေကျွန်တော်တို့စေကောင်စီကနေပြီးမိဝင်ရှုရတယ်သူရဲ့ဆုံးရှုံးမှုကဆိုလို့ရှင်ကျွန်တော်တို့တွေ့ကြည့်မယ်ဆိုရင်တင်း၄တောင်ဝင်ကျင်လောက်ရှိတယ်အဲ့
ထွေးသားကြီးနှစ်စီးယူသွားတယ်လိုက်ထွက်တဲ့သေးကလည်းယူသုံးတယ်လို့ပြောတယ်ကြားတယ်ဘလို့အချိန်လေးဘလို့သုံးတယ်ကျွန်တော်မပြောတယ်ဘူးနောက်ဆက်တစ်ခါတော့ပါရှင်နဲ့လက်ထပ်ပြောင်းပြောင်းသေးရတော့အမှန်ပဲအထွန်ဆက်တို့ထွေးသားကြီးလို့ဆိုရင်လည်းကျွန်တော်တို့တွေကတောတောင်းနေရမှာစက်ခုတ်နေတဲ့အနေထားမှာလာလို့မို့ပြပြနဲ့ပစ္စည်းထားပြီးတင်းချောင်းနေတဲ့အနေထားလေအဲ့ဒါတို့တော့ရက်ထိလိုက်လံပြီးပြူဆောင်သွားကြနောက်တစ်ခုကဂါဒန်မှာရှိတဲ့ပစ္စည်းမှန်သမျှဆိုင်ငယ်တွေ့ဆိုင်ငယ်ယူရယ်စားစရာတွေ့စားစရာယူရယ်တောက်စရာတွေ့တောက်စရာယူရယ်ရှိသမျှကိုအကုန်လူယူနေတာဓမြအိထက်ဖို့ဆိုတယ်ပြောစရာမရှိတော့ဘူးမာယာရင်းနေအဲ့လိုလောက်ရတယ်သူတို့လုံနေတာပြီးတော့ကျွန်တော်တို့ဘက်ကလဲရလုတ်လဲလဲကိုအဓိကထားပြီးလုတ်ကြတဲ့နေရှိဖို့နောက်လက်ဆိုတော့လဲကိုအဓိကထားပြီးလုတ်တဲ့နေဖြစ်တော့ကျွန်တော်တို့အခုဆိုရင်တင်းချောင်နေရတယ်အခုဆိုရင်ရွာလဲတင်းချောင်နေရအဓိကကတော့ကျွန်တော်တို့ဘယ်လိုပြောရမလဲဟိုဟာကျွန်တော်တို့အဲကျွန်တော်တို့ရွာကိုဝင်တော့ကျွန်တော်တို့ရွာတွေမကောက်တခြားကျွန်တော်တို့ ਨੇ နီးစက်တဲ့ရွာတွေကစပြီးတော့အကုန်လုံးပြေးနေရဆိုတော့ကျွန်တော်တို့လဲအေကအနေနဲ့ဆိုရင်ကျွန်တော်တို့တောင်းကနန်းလောက်ရှိရအခုနောက်တဲ့2ရက်3ရက်လောက်မှပြိုးမထောင်ရအောင်ဆိုရင်ကျွန်တော်တို့အရာတွေကဘာမှဒီနှစ်အတွက်ကလှုပ်စားလို့မရတော့ကျွန်တော်ဒီနှစ်တနည်းအောက်သွားပြီဘာမှလုံးလို့မရတော့ခုနောက်ပိုင်းဆိုရင်ပူတောင်ဆိုးသေးတယ်လာပြီးဆိုတော့ねအကုန်လုံးပြေးကြရတာပလာရဘက်ဆိုရင်ပူပူပြီးဆိုးသေးတယ်ခုတက်ဆွဲထားတယ်လုံအောင်ကိုအိုက်နိုင်ဝင်နေရွာခုနှစ်ရွာလုံးကျုပ်ကအကုန်လုံးတိတ်ချောင်းနေရတယ်တိတ်ချောင်းနေရမှာလည်းခက်ခဲများစွာရှိတယ်
ဆိုးရွားရဆိုရင်ကိုဗစ်အနေကြောင့်မလို့လက်မခံနေတဲ့ရွာတွေအများကြီးပဲဆိုတော့လက်ခံရွာကြတော့လည်းရွာနယ်ဝေးရနေဖုံးကြောင်းနေတယ်မှာစတင်ကြောင်းနေတယ်မှာအဲ့လိုမျိုးတွေမှာပုံဖောက်နေရတယ်ဆွေမျိုးအရင်ခြာတော့ပဲနေနေမှာနေလို့ရတယ်တကြီးပိုင်းကအဲ့လိုမျိုးတယောက်ဆိုလို့ရှိရင်ပြင်းလွှားရင်လည်းကျွန်တော်မောပြီးတော့လမ်းမာနေအသက်ဆုံးရှုံးရတာမျိုးတွေကျွန်တော်ဘက်မှာအဲ့လိုမျိုးဖြစ်နေတယ်ကျွန်တော်အကောင့်တွေဝင်တော့ကြအဲ့လိုမျိုးဖြစ်နေတယ်ပြီးတော့နောက်ထပ်တယောက်ဆိုလို့ရှိရင်လည်းအကောင်တွေဝင်လာတော့ရွာထဲမှာမပြေးနိုင်မလွှားနိုင်တယ်လို့ကလည်းမနိုင်တော့ကျွန်တော်ဒီတိုင်းပဲထားခဲ့ရတဲ့တကြီးပိုင်းနေဆိုလို့ရှိရင်လည်းဘယ်သူမှဘေးကနေပြီးတော့ခုကွာဘယ်သူမှဘေးကနေပြုစုမဲ့သူမရှိတော့ကျွန်တော်အဲ့ထဲမှာပဲအသက်ဆုံးရှုံးလိုက်ရတဲ့သူတွေလည်းရှိတယ်ပြီးတော့ပြင်းလွှားရင်လည်းနောက်ထပ်သူတို့ကြောက်လို့မှပြေးနေတဲ့လူကြီးပိုင်းတွေမှလိုက်ပြေးလို့မှန်တဲ့ဟာမျိုးလည်းရှိတယ်ကျွန်တော်တို့မှအဲ့လိုမျိုးအသက်တွေလည်းဆုံးရှုံးရတယ်ပစ္စည်းတွေအစားပြီးဆုံးရှုံးရတယ်အများကြီးကျွန်တော်တို့မှဆုံးရှုံးမှုတွေအများကြီးရှိနေပါတယ်ကျွန်တော်တို့အဓိကစိုးတာတကူတော့ကျွန်တော်ဘက်ကမြေပြန့်ဖြစ်တော့ကျွန်တော်တောတွေတောင်တွေမရှိတော့ကျွန်တော်ပြေးစရာမြေမရှိဘူးသူကနောက်ကနေလိုက်တော့ကျွန်တော်ပြေးစရာမြေကျင်းကျင်းလာတယ်ဆိုတော့ဘယ်မှာသွားပုံးလို့ပုံးရမှာမသိကြတော့တချို့အင်းတချို့အဖျားတယ်ဆိုလို့ချင်းစေဝါးတွေဘာကြီးလဲလိုတယ်စားတော့ခက်ခဲတွေလိုတယ်သူတို့ကယူရူရဲ့စီးစိမ်အသက်အိုးအိမ်ကိုကောက်ခွဲရမှာလေကော့ပြက်စီးနေရတယ်လုံးဝကိုပြန်မနေဖြစ်နေတာဆက်မလုပ်ဘူးတော့တောင်းဆိုကျင်တာပေါ့ဖြစ်နိုင်မယ်ဆိုရင်အဖေနိုင်ငံဆက်လုံးနေမှာတော့ဆက်တော်လာနေရမှာပဲချက်ချင်းလေးတိတ်ပြီးတော့စကားတွေအများကြီးလဲသူတို့နဲ့ပြောစရာလည်းမလိုသူတို့လုပ်ရမဟုတ်တာလေကျွန်တော်ပြန်ပြင်ပြပြင်ပေးရမှာလူငယ်တွေအနေနဲ့ကတော့